E video R in Bortne, Polk County Health Department on a Bubanye, Thinter though you sound laddy. Dine, COVID-19 Gagwasin at Butter B, now ten me quund in a Pirigo, Jamaro, Nyawi Bale me. Batma by video Lindy, Popia Chat Boss Tendu Shidi. COVID-19 Gagwasin, Bajakwe Biarale, Pfizer name, Moderna Gagwasin Miago, CDC ne, FDA, Santa BB Pidi. COVID-19 သည်ပြင်းထန်သောဗိုင်းရပ်ဖြစ်သောကြောင့်ကျမတို့တွင်ကာကွယ်ဆေးများစွာလိုအပ်သည်အခြားကုမ္ပဏီများသည်လက်စီတွင်ကာကွယ်ဆေးများထုတ်လုပ်နေသည်အဘယ်ကြောင့်အသက်အရွယ်ကန့်သတ်ချက်ရှိသနည်းဖိုင်ဆာသည်အသက်16နှစ်နှင့်အထက်လူများအတွက်လုံခြုံပြီးမန်ဒရသည်17နှစ်အထက်လူများအတွက်လုံခြုံသည်ကလေးများ၏ခန္ဓာကိုယ်ကာကွယ်မှုသည်လူကြီးများနှင့်ကွဲပြားသည် ကလေးများ၏ခန္ဓာကိုယ်တုတ်ပြတ်မှုသည်အသက်အရွယ်အမျိုးမျိုးတွင်ကွဲပြားနိုင်သည်သိပ္ပံပညာရှင်များသည်ယခုအချိန်တွင်ကလေးများအတွက်လုံခြုံစိတ်ချရသောကာကွယ်ဆေးများကိုစာဖွေနေကြသည်ကလေးများသည်ကာကွယ်ဆေးမထိုးရသေးကာကွယ်ဆေးသည်ကျမတို့အား COVID-19 Kakwesega, Jamaro E, D and Ego, Pianlai Nai Badala, Murdernane, Pfizer Kakwesemia D, mRNA Kakwesemia Pyati, Thin E, DNA D, Thin E, Samia Atwende, Shibi, mRNA D, Thin E, Samia Tedo, Muinya Doja, Thin E, DMA D, Mapianlai Nai Babu, E Kakwesedi, Thin Kokana Vira Piana Chingo da, Kakwe B D. ကာကွယ်ဆေးသည်အနာဂတ်ကိုဝန်ဆောင်ခြင်းအတွက်ဘေးကင်းပါသလားဟုတ်ကဲ့ကင်းပါသည်အကယ်၍သင်ကိုဝန်ဆောင်နေပါကကာကွယ်ဆေးကိုသင်ထိုးနိုင်သည်အခုကာကွယ်ဆေးသည်အနာဂတ်ကိုဝန်ဆောင်မှုများကိုအကျိုးသက်ရောက်စေနိုင်ကြောင်းအထောက်အထားမရှိသေးပါအကယ်၍သင်ကိုဝန်ရှိလျက်သင်ဤကာကွယ်ဆေးကိုထိုးရန်သင်ဆရာဝန်ထံမှမဆုတခုရှိရမည်မကောင်းတဲ့ဆိုးကျိုးတွေရှိလာမလား ကြွတ်သားကိုက်ချင်းပင်ပန်းနွမ်းတဲ့ချင်းအပြတ်တက်ချင်းနဲ့ကောက်ကိုက်ချင်းများရှိလာနိုင်သည်။ဘာကြောင့်လဲဆိုတော့ကာကွယ်ဆေးကသိကိုခန္ဓာဗိုင်းရပ်ပိုးကိုဘယ်လိုတိုက်ဖြတ်နိုင်မလဲဆိုတာကိုကူညီပေးနေလို့ပါ။ကာကွယ်ဆေးထိုးသည့်နေရာတိုင်းတွင်မတည့်မှုတုံ့ပြန်မှုများကိုကုသနိုင်သည်။ယနေ့ညရဲ့နောက်ဆုံးရသတင်းတာအကုန်ပါပဲ။ကျေးဇူးပြုရွေး YouTube တွင်စီသော Subscribe ကိုနှိပ်ပြီး DVD မှာအကူအညီရရှိပါက